นี้ก็หน่วยตาตะเมียสีบัวเย่บอกว่าตะคู่เราเพียงเล่มีแต่พวกอัตวัยอติทูเนี่ยทูมียาอ่ะจานได้อ่างย้วยส่องได้เมียสู่ตัวสกาอันพี่เนี่ยอ่ะยี่ย้วยท่าตะเมียจันสีท่าตะเมียเย่เย่พิลล์ยังอติปีท่าบ้ามานาโลดูอัชโชดสีเนต้าเด้กันเดียกาโกโกเมียนาเบระเกย์พี่บ้าเด้ตู่ตันตีซาดอโตจานาพี่สีเมียวินลาต้าเด้อาเป้เป้ก็อาขวัญละกันด้วยปอละอ๋องกวยกว่าณีดอสวยมิวตาเช่นญาเนเปียงสู่ยาอ๋องดูญาปะตนาจาวินไส้ปูยาตาเดยาวินมาสวยมิวตาเช่นญายอกลาตาเดซาดูไกซาซาชุไกซาฤดอตริทาบาลูจีเตยาถามาอกูญีกาอาจารย์กาญายาอ๋องยาวินมาตะเด็งกาอเสดด้วยกาญายาอ๋องปี่ด้วยปี่ปะขยีญาตวายาอาจารย์ฤดอปอละอ๋องตะเน้กะนวยตะเน้ลานานลุงงานญาณีตาญาอเสดดออายาอเสดแดเดအနေရပါရအဖြူရောင်ငွေရောင်အထုအချိုးပေးအံကြာတာပရေတော့ကြနာလုပ်ငန်းများနေသားများဆိုင်နှောက်ဆက်ပေးအံအထုတတိပြုရောင်အထင်လွဲဆွတ်ဆွဲခံရတာလိုအနေထားဆင်ချင်သိမ့်ပါထိထိုးမဲ့ဆိုရင်တော့နေနဲ့ချောက်ကိုပါထိုးပေးပါအချစ်ရေမိဘအကြီးအကဲများဆွေမျိုးသားချင်းများကြောင့်ဆက်ရင်ရမယ်အိမ်ထောင်ရေအသည့်အဖွဲကိစ္စအပေါ်ပုံကြီးချက်ကပြဿနာဖြစ်တတ်သည်ငွေရေးချေးရေစာဒုစရာလုပ်ငန်းတစ်ခုကိုအကြောင်းပြုပြီးငွေရတာတဲ့ရတညာအခိုင်ညာတွေပြည့်ပြပြီးဂံတွေကောင်းတဲ့ထက်ကောင်းစေဖို့အိဖရားတွင်တည်တည်ချလုံးလက်ဖက်ရည်လေးခွဲလူပြီးဆူတောင်းလိုက်ပါတနင်းလာသားသမီးများစီပွားရေးဆက်ချမ်းသာဆရာများကြောက်ရတတ်ပြီးလုံငေါတိတခုလောက်ကန်ဖို့အခွင့်အလောင်းအဆက်အသွယ်ကောင်းများပေါ်လာအောင်အနောက်ဆက်အပြတ်ဆက်များနဲ့ကြောက်တွေ့ရတတ်ပြီးရန်လိုသူများဝိုင်းနေတတ်တယ်ကိုတိုးတဲ့အောင်မြင်လာတဲ့အပေါ်မနာလိုအပြတ်ဆက်တွေလည်းပေါ်လာအောင်ဖယားဖူပျော်ပွဲစားခရီးများသွားရအကြောင်းပေါ်လာအောင်တမင်ရန်စခံရတတ်တယ်အမှုအခင်းစကားပြောအငင်းအခုံနဲ့ပတ်သက်ရတတ်တယ်ငွေပြည့်စည်ပြဆတတ်တယ်တခုအခိုးခံရတတ်တယ်သောသောမလို့ဖြစ်နေတဲ့ဆွေငွေပြည့်စည်အခွင့်အရေးများပြန်ရတတ်တယ်မိတ်ဆွေရင်းလူရင်းများနဲ့အဆင်မပြေဖြစ်နေအောင်ဆွေမျိုးရင်းအချို့ကြောင့်ဆိုင်ရအောင်လူကြီးတရားထာမအကူညီကအကြာညာကများရအောင်ဆိုင်ရမဲ့ဧည့်သည်များရလာတတ်တယ်အပူလောင်တတ်တယ်အနာဝန်းကျင်မှာမိယာဆော့ဖြစ်များကြောက်ရတတ်တယ်သူများပြဿနာကြားဝင်ရတတ်တယ်အရေးကြီးစာရွက်စာတမ်းပြောဆတတ်တယ်တနည်းကနွေတနည်းလာနာလုပ်ငန်းများနေသားများအစစ်တရားအစစ်တက်တဲ့အနေရပန်းရအဖြူရောင်းငွေရအထုအချိုးပေးအံကြာတာပရေတော့ကြနာလုပ်ငန်းများနေသားများဆိုင်နှောက်ဆက်ပေးအံငွေရေးကြေးရငွေကြေးကံအခုလောလောဆယ်မကောင်းသေးပါမကြခင်မှာငွေရမဲ့အခွင့်လန်းတွင်အခြေနေတွေပေါ်လာပါလိုက်မယ်အထုတတိထားရသူတွေတပားကိုငွေချင်းငါချင်းမပြည့်မပတ်စေနဲ့ထိထိုးမဲ့ဆိုရင်တော့6နှစ်နေကိုပါထိုးပေးပါအချစ်ရေခြေသူအပေါ်သဝန်တူစရာအကြောင်းအရာတွေပေါ်လာတဲ့အိမ်ထောင်ရေသူ့ဖဲကိုဖဲလွန်ဆွဲနေရသောအချိန်ဖြစ်အံရတညာအိမ်ဖရားတွင်စွမ်းငါပကံစည်ရဆိုင်ဆောင်ပြီးလူလိုက်ပါအင်္ဂါသားသမီးများစီပွားရေအကြံအစီရွယ်ချက်များမှုချအောင်မြင်မယ်အောင်မြင်ခြင်းအတွက်ရောင်နေဦးလန်းစားတွေပေါ်လာအံမင်းမအားယခင်ကအထင်မကြီးသောသူများလည်းယခုအချိန်တွင်အရန်ကိုအထင်ကြီးကြပေတော့မယ်။လုံငေါများတိုးချဲ့ရာတာစုထားသိမ့်ပါ။ဘဝစိတ်တမ်းများမြင့်တက်သွားမဲ့အချိန်နေကောင်းအဆက်အသွယ်ကောင်းများပေါ်လာအောင်။ကြည်ကဲသူတို့ဦးဤကောင်းကျိုးပြုမှုများခံရပါလိမ့်မယ်။မိမိကိုမုန်းနေသောသူများပင်ချစ်ခင်လာကြလိုက်မယ်။တည်ငင်ကောင်းများကြားရတတ်တယ်။လုံငေါဆောင်နာများကိုအိမ်နဲ့အားနဲ့တိုးချဲ့လောက်ကန်ရာတာစုထားသိမ့်တော့လဲဖြတ်လာမလိုက်သိမ့်ပါ။နိုင်ငံခြားလူမျိုးခြားကိစ္စတွေလည်းအထူးအကျိုးပေးမယ်။ဆွေထပ်ပစ္စည်းဝယ်ဖို့စိတ်လင်အသည့်များဒါဝယ်သိမ့်ပါ။အပြတ်ဟောင်းမဝယ်သိမ့်ပါ။အထက်လိုက်ထီးဖနာနိုင်ရင်များဝင်လာအောင်။အားလဲငယ်သားအတွဲစိတ်ပူရတာတဲ့။မထိမ်မတဲ့ဧည့်သည်များတွေ့ရအောင်။နေရသည့်အလုပ်သည့်များနဲ့ပတ်သက်ရအောင်။ဆက်ပစ္စည်းများပြည့်ထွက်အသည့်လဲရအောင်။တနင်္လာကြာတာပဒေနာလောက်ငါများနေသားများအစစ်တက်တဲ့အဖြူရောင်ငွေရောင်အထူးအကျိုးပေးအောင်။တနေ့ကနွေဗုဒ္ဓဟူးနာလောက်ငါများနေသားများဆိုင်နှောက်ဆက်ပေးအံအထူးတတိပြုရာဆက်ကြံစစ်သည်များလက်တွဲလုပ်ဖြစ်အောင်တာစုထားပါငွေရေးကြေးရေမထိမ်မတဲ့နေရာကနေငွေတွေဝင်လာတပါတယ်မထိမ်မတဲ့နေရာကလည်းပြန်ထည့်သွားတပါတယ်ထီထိုးရာလင်းနေနဲ့ခုံငါပအထိုးပေးပါရေချိုးတဲ့နေရာမှာထီကနာစစ်နေပါတယ်
အချစ်ရဲ့အထင်လွဲဆစ်ဆွဲခံရတလို့ဖောက်ွယ်ဟန်ဆောင်မှုတွေရောထွေးနေအာအိုက်ထောင်ရဲ့မြုံလင့်ချဲရီမချဲအစ်တင်များပေါ်လာအာရတဲ့ညာအဖေရမှာပေါ့စီတော်လို့လူပြီးဆူတောင်းလိုက်ပါဘောဒဟူသားသမီးများစီပွားရေးဘဝတစ်ချိုးပြောင်းလဲမြင့်တက်မဲ့အခြေအနေကောင်းအခွင့်အလမ်းကောင်းအဆက်အသွယ်ကောင်းများအချို့ပေါ်လာအောင်ငွေရဖို့ငွေကြေးအခက်အခဲများမှာလွတ်မြောက်ဖို့လမ်းစတွေပေါ်လာအောင်ပညာအသိရာသိနာတဲ့ရအောင်အိုးအိုက်အဆောက်အဦကိစ္စများဆောင်ရွက်ပါကပူပန်တော့ကဆရာများကြောက်ရတတ်ပါတယ်အတိုက်အခံအခက်အခဲစိတ်ပူဆရာများကြားမှာရည်မှချက်များအောင်မြင်အောင်မရင်ဆွေရင်ဆရာသမားရင်းချားတွေထာမှာအကူအညီကောင်းများရအောင်မတော်တဆထိခိုက်မိတာလေးတွေလည်းကြောက်ရတတ်တယ်ဆက်ပစ္စည်းဝင်လာအောင်ဆွေမျိုးရင်းများထဲမှာကြောက်မရင်းညတတ်တယ်ဆိုင်ရမဲ့ဧည့်သည်များတွေ့ရတတ်တယ်စိတ်မပါပဲခရီးသွားများရတတ်တယ်လူလည်းခံနေရတတ်တယ်အကောင့်အဆိုးလွဲချော်နေတတ်တယ်ခရီးသွားရာကြံရွယ်ထားသောကိစ္စများပြည့်သွားတတ်ပါတယ်ပြဿနာအသေးအဖွဲများတစ်ခုပြီးတစ်ခုကြောက်ရတတ်ပါတယ်တရားပြီးတရားဒုက္ခပြလာတဲ့ကြာသာပရေအင်္ဂါနာလောကများနေသားများအနောက်တက်တဲ့အဝါရာဆွေရာအထွတ်အကျိုးပေးအံသောကြာတနင်္လာနာလောကများနေသားများဆိုင်နောက်ဆက်ပေးအံအထူးသတိထားရန်အရာရာကိုမျက်စိမျက်ရောက်ချင်းများဆောင်ပါငွေရေးကြေးရေငွေရဖို့ငွေကြေးအခက်ခဲများမှလွန်များဖို့လမ်းစတွေပေါ်လာအံငွေကြေးအကြံစင်များအောင်မြင်ပြီးထွက်နေတဲ့ငွေများပြောင်းဝင်လာအံထိထိုးရာငါလေးနဲ့တိတော့ပါအထိုးပေးပါခဏချို့သောနေရာမှာထေကနာစစ်နေပါတယ်အချစ်ရေတိဆတရားကိုထိုက်သိုက်ပါမိမိရှိသူအပေါ်တိဆစစ်ပါလို့အကြံပေးပါရစေအိုက်ထောင်ရေမိမတဦးကြောင့်လင်းနေမရဆက်သဘောထားကွဲလဲနေတာလေရတဲ့ညာအိုက်ဖရားမှာပေါင်မောက်ငါးချာပေါင်ဝါငါးပွင့်လူပြီးဆူတောင်းလိုက်ပါကြတာပရေသားသမီးများစီပွားရေးရည်ရွယ်ထားတာတွေရည်မှားထားတာတွေလွယ်လွင့်တကူဖြစ်မြောက်အမြင်လတ်တံဝါသဆရာဧည့်သည်များတွေ့ရတာတဲ့အဝှက်စားအသောပြည့်စည်အသည့်များဝင်လာတာတဲ့ပြည်တွင်းပြည်ပခရီးများသွားဖို့အကြံတွေပေါ်လာအောင်အလောက်ကန်များပွင့်လာတိုးတက်မင်းဝန်ထမ်းဖြစ်ပါကရထိုးများတိုးတက်ခြင်းလဆတိုးခြင်းများဖြစ်ဖို့ရန်လမ်းပေါ်မယ်သို့တော်လောက်ငါ၌အတိုက်အခက်အနှော့ဆက်နေငယ်တော့ကြုံတွေ့ရတာပါတယ်အကြီးအကဲအထက်လူကြီးမှကိုရင်မဆာအံရဝေမသတင်းကောင်းများကြားရတတဲ့ဘာသာရေးကိစ္စအဋ္ဌာကိစ္စပညာရေးကိစ္စများအကြံကမ်းညာကမ်းများပေါ်ထွက်လာအံအမဘက်ကစကားပြောညှင်းခေါ်ရတတဲ့အပူလောင်တတဲ့လူရင်းများကသစ္စာဖောက်တတဲ့တနည်းကနွေသောကြနာလောက်ငါများနေသားများအစိမ့်များအရာမြအရာအနေရာပါရာအထုအချိုးပေးအံတနည်းလားကြာတာပရိနာလောက်ငါများနေသားများစိုက်နှောက်ဆက်ပေးအံငွေရေးကြေးရလူမျိုးခြားဘာသာခြားတို့မဟုတ်စနေသားသမီးတို့ကိုအကြံပြုပြီးငွေရအောင်ငွေကြေးအကြံစင်များအောင်မြင်အောင်အထူးသတိပြုရာဘာကိစ္စလောက်လို့ဆောပြချက်တွေမမြဖို့မှာဖို့သတိပြုပါထီထိုးရာလေကိုနဲ့စစ်တီးပါထိုးပေးပါထမင်းစပွဲအနည်းမှာထေကနာစစ်နေပါတယ်အချစ်ရေပါသွားပေါ်ကပြားရည်ဆက်လို့ဂိမ်းမျိုးပါပဲပျော်စင်ကြည်နူးဆရာတွေကြောက်တွေ့ရမှာဖြစ်တယ်လို့မထေမထားတဲ့အန္တရာယ်တွေကိုလည်းသတိပြုသင့်ပါအိုက်ထောင်ရေဘာမှမဟုတ်တဲ့ကိစ္စလေးတွေကြောင့်စကားများရတတ်တယ်ရတဲ့ညာအိုက်ဖရားတွင်တိတိချလောတော်တော်ရင်ငါခွဲလူပြီးဆူတောင်းလိုက်ပါသောကြသားသမီးများစီပွားရေးအကြဆိတ်များကိုလိမ်မြစွာအကောင့်ထွက်ဖို့ဖို့အသိပြင်ထားပါဆိုင်ပင်ပါလူပင်ပါဖြစ်နေရတဲ့အလော့ဆက်သွယ်သည့်များအကြံသည့်ညာသည့်များပေါ်လာအောင်ဆိုင်ရမဲ့ဧည့်သည်များမကြခဏရောက်လာတဲ့မိတ်ဆွေရင်းလူရင်းများနဲ့မမျှော်လင့်ပဲပြဿနာဖြစ်ရတတ်တယ်။လောက်ငါအတွင်းအတွင်းအတိုက်ခံများနေတပြီးမိမိမသတိထားဆောင်ပြီးနေပါ။ပြည်တွင်းပြည်ပခရီးများသွားဖို့အကြောင်းတွေပေါ်လာအောင်မြေကိစ္စအိတ်ကိစ္စများမဆသိမ့်ပါဘူး။စတင်လိုက်မင်းရင်စကားများရတတ်ပါတယ်။ဘာပဲလို့လို့လောက်ငါများမပြေပြပဲဖြစ်တတ်ပါတယ်။ရင်းနေသောမိတ်ဆွေတို့အတွက်စိုက်တော့ကဖြစ်ရတတ်တယ်။အရေးကြီးဆရွက်ဆာတောင်းများပြဆတတ်တယ်။ဆက်ပစ္စည်းများဒုက္ခပေးတတ်တယ်။မုဒ္ဒဟူစနေနာလောက်ငါများနေသားများအနောက်ရရာတောင်အရာအနောက်တောင်အရာအဝါရောင်ဆွေရောင်အနဲ့ရောင်အထုအချိုးပေးအံ။တနင်္လာသောကြနာလောက်ငါများနေသားများစိုက်နှောက်ဆက်ပေးအံ။
งวยเจเยงวยยาโพดามะมะห้องงวยเจแค่แค่อาจาเตมะมาลุเมียโพลันซะฤปอลาตะเดอะทุตริทาหยาลောက်ซาเสติมะโกเยเยลุมะบามุชะอัมเมบาไลเมทีโทเมซูยินดอเลเนโกโกบาโทเปบาอะฉิเยอเป็ดเป็ดเนี่ยนักฆ่าตุ้ยถั่วยัดตะเดไอ้ท่าเลยกวยตั้วดอมิงลาปวยเลยเป็ดตั้วดาดีโลกิ้งမျိုးเนี่ยปัดแต่นี่บาเดไอ้ท่าเยสก้าไม่เปียวเบ้นนี่เลยญัตนาชิ้นไม่สั่นเลยก้องเลยบาเบยาเดญาไอ้พยาด้วยนิสิ9ปวงนานุตะขั่วหลุบิสุตองไล่บา สนิทาทะมีเมียสีบัวเยစစ်တိုးရခဲနောက်ဆောက်ရခဲအဖြစ်များကြုံရအောင်လုပ်ငန်းများသည်လည်းမြုံလင့်တလမတူတဲ့ပဲစစ်နေအောင်မိတ်ဆွေရင်းဆရာရင်းတို့ရဲ့အကူအညီကောင်းရအောင်ပညာအသိရာတင်တာတဲ့ရအောင်ငွေပစ္စည်းပြဆတာတဲ့အပူလောင်တာတဲ့မိမိလုပ်နေသောအလုပ်တွင်လည်းဆက်ရင်းဆရာများကြုံရတာတဲ့အနောက်ဆက်များတစ်ခုပြီးတစ်ခုကြုံရတာတဲ့စိတ်ရမဲ့ဧည့်သည်များရောက်လာအောင်စိတ်မပါပဲခရီးသွားဖို့အကြောင်းတွေပို့လာအောင်ကြီးခဲ့သူများနဲ့အယူအဆကွဲလွဲနေအောင်လူမျိုးချားနိုင်ငံချားနဲ့ပတ်သက်ပြီးအကူအညီကောင်းအဆက်အသွယ်ကောင်းများပေါ်ပေါက်လာအောင်အထက်လိုက်ထီးဖဏနိုင်ရည်များကောင်းသောဝင်ချင်းများစေအောင်အောင်းလဲငယ်သာဆွေရတနာအတွဲဆက်ပူရအောင်ကြီးခဲ့သူများနဲ့အယူအဆကွဲလွဲနေအောင်အလူမင်္ဂလာကိစ္စများနဲ့ပတ်သက်ရအောင်စနေတနင်္လာနာလောက်ငါများနေ့သားများအနာတအရာအဆက်အရာအဖြူရာအနေရာအထွတ်ကျိုးပေးအောင်ဘုဒ္ဓဟူတနင်္ကနွေနာလောက်ငါများနေ့သားများစိုက်နှောက်ဆက်ပေးအောင်အထူသတိထားရာလောက်ဆောင်မှုတိုင်းကိုရရင်ပြတ်သားစွာလောက်ဆောင်မှုလိုပါတယ်။ငွေရေးကြေးရင်ဝင်သည်များပြန်ထွက်နေတာတယ်။ငွေလည်းခံရတာပါတယ်။ထီထိုးမဲ့ဆိုရင်တော့နေ့နဲ့သုံးခုပါထိုးပေးပါ။အချစ်ရေမိမိရဲ့ဘောချစ်သူဤအသုံးလိုတော့အသုံးချခဲ့မှုကိုခံရတာတယ်။အိမ်ထောင်ရေပမာအခြေအနေတွင်ရဖြည့်လိုက်ပြန်ချစ်လိုက်ပါပဲ။ရတဲ့ညာစွမ်းပူပူသောပကံစီအဆိုင်ဆန်းပြီးအိမ်ဖေရမှလူပြီးဆွတောင်းလိုက်ပါ။